အားလုံးပဲမင်္ဂလာပါဆရာမတို့ဒီနေ့ဆက်ပြီးတော့မှလေ့လာကြည့်မယ်ပေါ့နော်အဲ့တော့မနေ့ကရှင်းခဲ့တဲ့အပိုင်းတွေမှာနည်းနည်းကျန်တာလေးတွေဆက်ပြီးတော့မှဆရာမဒီပုံမဆွဲခင်လေးဆက်ပြီးလိုတာလေးတွေရှင်းပေးလိုက်မယ်နော်အဲ့တော့မနေ့ကပြောခဲ့တာကဆရာမတို့ဒီဇယားလေးပေါ့နော်ဒီ schedule လေးကနေမှာ top bar လေးနေတယ်အဲ့ပြတ်ပြခဲ့တယ် bottom bar လည်းပြောခဲ့တယ်ပြီးတော့ startup ပေါ့နော် startup ကိုမှဆရာမတို့ 2h အဲ 2h ပေါ့နော် 2h zone အတွင်းမှာဆိုရင်ဆရာမတို့ကအဲဟိုပါပေါ့နော် startup green လေးတွေ spacing ကိုစိတ်ပေးထားတယ်ပေါ့နော်အဲ့တော့ 2h ပေါ့နော် 2h ကကျတော့ဆရာမတို့ဒီဘက်ပေါ့နော်ဒီဘက် beam ရဲ့ land ပေါ့နော် new ရဲ့ land ကိုမှဒီဘက် 2h zone မှာဒီ timing startup timing မဟုတ် sorry နော် column time မှာဆိုတော့ timing လို့ခေါ်ပြီးတော့မှ beam မှာတော့ startup ပဲပေါ့နော်အဲ့တော့ startup လေးတွေအစိတ်ကသုံးလက်မှာပေါ့နော် spacing ပေါ့စိတ်စိတ်ကလေးထည့်တယ် 2h ဆိုတာကဘယ်ဘက်မှာလဲရှိမယ်ညာဘက်မှာလဲရှိမယ်ပေါ့အဲ့တော့ h ကကြတော့ကျွန်တော်ရှိမှပြောခဲ့တယ် h ကကြတော့အဲဒီ beam ရဲ့ depth လို့ပြောခဲ့တယ်ပေါ့နော်အဲ့ဒါဆိုရင်ကျွန်တော်တို့ဒီဘက် zone တစ်ခုမှာပို့ပြီးတော့မှ startup green လေးတွေကိုစိတ်စိတ်ကလေး spacing ထားပြီးတော့မှထည့်ပြီးတော့မှအာသာဆိုတဲ့ဒီပေါ့နော်အာသာဆိုတော့ဂျန်တဲ့နေရာပေါ့အခြားပေါ့အဲအလဲကောင်မှာဒီဘက်ဂျန်တဲ့နော်ဒီဘက် zone ပေါ့ဒီအလဲကောင် zone မှာတော့ဘလောက်နဲ့ထားလို့ဆိုတော့ startup green လေးရဲ့ spacing ကို၅လက်မနဲ့ထားခဲ့တယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်တို့ဒီ schedule နဲ့ပတ်သက်ပြီးတော့မနေ့က share video ပေါ့နော်မနေ့ကဘုံ share video မှာတော့ပြပြပေးခဲ့တယ်ပေါ့အဲ့တော့ဆိုရင်ကျွန်တော်နောက်ထပ်ဗာချင်မလဲဆိုရင်ကျွန်တော်ဒီပုံမဆွဲခင်မှာဒါလေးပြောပြလိုက်မယ်ပေါ့အဲ့တော့ကျွန်တော်ဒီမှာဒီအပေါ်ကပေါ့နော်တော်ဘားမှာဆိုရင်ကျွန်တော်ဒါ90ဒီဂရီချိုးတယ်ဒီပေါ်တွန်ဘားမှာဆိုရင်180ဒီဂရီချိုးထားတယ်ဒါဆိုရင်သူတို့ချိုးထားတဲ့ဒီထုတ်ထားတဲ့ land ပေါ့နော်ဒီကနေဒီမှာအဲ90ဒီဂရီမှာထုတ်ထားတဲ့ land ရှိမယ်ဒီ180ဒီဂရီမှာလည်းဒီထုတ်ထားတဲ့ land ရှိမယ်ပြောချင်တာကဒီ land လေးတွေပေါ့အဲဒီဘက်အရှိပေါ့နော်ဒီအဲဒီဘက်ပေါ့ထုတ်ထားတဲ့ဒီဘက်လမ်းတစ်ခုရှိမယ်ဒါဆိုရင်180ဒီဂရီမှာထုတ်တဲ့လမ်းပေါ့ဒီဘက်ကိုဘလန့်ဘလောက်ထုတ်မလဲပေါ့ဒါဆိုလို့ရှိရင်90ဒီဂရီမှာထုတ်ထားတဲ့လမ်းပေါ့ဟာလာဒါဆိုလို့ရှိရင်ဆိုတော့ဒါလေးတွေဘလောက်ထုတ်မလဲဥမာဒီလမ်းကိုပြောနေတာပေါ့ဟုတ်ပြီနော်အဲ့တော့ဒီမှာဆိုရင်ဒီ180ဒီဂရီမှာဆိုလို့ရှိရင်ဒီထုတ်ထားတဲ့လမ်းပေါ့လမ်းအရှိဘလောက်လဲပေါ့ဒါလေးတွေကိုကြာရင်ဆိုတော့ကျတော့ဒီပေါ့နော် structure ရဲ့အဲ design နော် structure design structure ရဲ့ဒီနော် sound နော် sound အရာဒီပြောရမယ်ဆိုရင်ဆိုတော့ဒီမှာဆိုရင်အဲအခုလောလောဆယ်မြင်ရတာကကျတာ beam ပေါ့နော် beam ကိုမှဒီဆိုတော့ဆက်တယ်ဆိုလို့ရှိရင်ဒီဆက်တဲ့နေရာမှာပေါ့နော်ဆက်တဲ့နေရာမှာဆိုလို့ရှိရင် star light green လေးတို့မလုပ်ရမယ်ပြောလို့ဆိုသူကအနည်းဆုံး၄လက်မှထားလို့ပြောနေတာပေါ့ဟုတ်ပြီနော်အဲ့ဒါကကျတော့ဆက်တာပါခဲ့ရင်ပေါ့အခုစမောလောလောဆယ်အခုဆွဲထားတဲ့ပုံမှာတော့ဆက်တာမပါဘူးပေါ့ဆက်တာပါမယ်ဆိုရင်ဆက်ထားတဲ့နေရာမှာလေးတွေဆိုလို့ရှိရင်လည်းကျွန်တော်တို့ပဲ star light green လေးတွေရဲ့ spacing လေးတို့စိတ်ပြီးလို့ပြောနေတာပေါ့အဲ့ဒါရှေ့ video မှာလည်းပြောခဲ့ရနော်ကျွန်တော်အဲ့တော့ဟုတ်ပြီအဲ့ဒါဆိုလို့ရှိရင်ဆိုတော့တော့ဟိုတခါလဲဆာမဲဘီးနဲ့ပတ်သက်တာပြောရတဲ့ကြောင့်မလို့ဒီမှာကြုံလာလေးနေပြောပြသွားလိုက်မယ်နော်အဲ့တော့ तू ကဆက်မယ်ဆိုရင်လည်းပဲ तू က 2h ကိုရှောင်နေခြင်းနဲ့ပေါ့ဟုတ်ပြီနော်ဒါသူ့ရဲ့နော်စာအုပ်နော် structure design သဘောရတာနော်ကျွန်တော်ဒီမှာအဲဒီမှာဆိုလို့ရှိရင်ဆိုတော့ 2h ရှိတယ်အဲ့တော့ 2h ကိုတော့ तू ကရှောင်ပြီးတော့မှဆက်မယ်ဆိုရင်လည်း 2h ကိုရှောင်ပြီးတော့ဆက်စီခြင်းနဲ့နော် 2h အကျော်မှာပဲဆက်ပေါ့နော်ဒါဘီးမှာဘီးနဲ့ပတ်သက်တာပြောရတဲ့ကြောင့်မှဘီးမှာပတ်သက်ပြီးတော့မှတွေ့ရနေတယ်အကုန်လုံးပြောပြပေးသွားလိုက်မယ်နော်ဟုတ်ပြီအဲ့တော့ခုနကပြောနေတဲ့ဟာကကျွန်တော်တို့ကဟောပေါ့90ဒီဂရီအဲနော်တော်ဘားမှာ90ဒီဂရီချိုးချတာရှိတယ်ဘော်တမ်ဘားမှာ180ဒီဂရီချိုးတာရှိတယ်အချိုးပြီးတဲ့အခါမှာထုတ်လိုက်တဲ့လန့်ကအရှည်ရကြတော့ဘယ်မှာရှိမလဲဆိုရင်အော်အဲရှိမှာဟောဒီမှာပေါ့နော်ကျွန်တော်တို့ဒါ90ဒီဂရီပေါ့နော်အဲဒါ90ဒီဂရီချိုးတယ်ဆိုရင်ကျွန်တော်တို့ကဒါ main reinforcement မှာဆိုရင်ကျွန်တော်တို့ဒီမှာ 12dB ထုတ်ပေးရမယ်လန့်ဟုတ်ပြီနော်အဲ့တော့180ဒီဂရီချိုးပြီဆိုရင်တော့သူ့ရဲ့ land ကိုဘလောက်တော့လို့ဆိုတော့ကျွန်တော် 4dB ထုတ်ပေးရမယ်သို့မဟုတ်နှစ်လက်မှခွဲအနည်းဆုံးတော့ထုတ်ပေးရမယ်လို့ပြောနေတာပေါ့ဟုတ်ပြီနော်အဲ့တော့ 4dB သို့မဟုတ်နှစ်လက်မှခွဲတော့ထုတ်ပေးရမယ်တရားတော့90dB ချိုးရင်တော့ 12dB ထုတ်ပေးရမယ်လို့ပြောထားတာပေါ့အဲဟုတ်ပြီနော်အဲ့ဆိုစမတော့တွက်ကြည့်လိုက်မယ်လေဟုတ်ပြီနော်တွက်ကြည့်လိုက်မယ်ဆိုတော့အခုစမတော့ထုတ်တာ dB ဆိုတာကတော့ဘာဒိုင်ယာမီတာပေါ့နော်ဘာဒိုင်ယာမီတာဘာဒိုင်ယာမီတာအောင်မှာစနစ်နဲ့မြောက်မယ်ဒီ180ဒီဂရီအတွက်ထုတ်မဲ့နောက်ကိုကျတော့ဘာဒိုင်ယာမီတာအောင်မှာ4နဲ့မြောက်မှာ 4dB ဆိုတဲ့ကြောင့်ဟုတ်ပြီနော်အဲ့တော့ကျမတို့အခု standard ဟုတ်ဒီကျမတို့အဲ main bar အတွက်ကကျမတို့ဒါ16 mm တွေတုံးမယ်လို့ပြောခဲ့တယ်ဒါ16ဒါကလည်း16ပေါ့ဟုတ်တယ်နော် main bar ရဲ့အဲ့ဒါဆိုရင်ကျမတို့ကအဲ16ကိုမှာဒီ LAN အတွက်ဆိုရင်အဲဟိုပါပေါ့ 12dB ဟုတ်တယ်နော်ကြည့်လိုက်မယ်နော်ဒါဆိုရင် 12dB ထုတ်ရမယ်ဟုတ်လို့ဆိုတော့90ဒီဂရီချိုးတာမဟုတ်လို့ဟုတ်ပြီနော်အခုဆိုတော့ဒါ90ဒီဂရီချိုးချတာလေဟုတ်ပြီနော်အဲ့တော့ဒါဆိုရင်180ဒီဂရီဆိုရင်ကျွန်တော်ဒါဘယ်လောက်ထုတ်မလို့နှစ်လက်မှခွဲတော့မဟုတ်အဲနှစ်လက်မှခွဲတော့မဟုတ်ဘူးလားဆိုတော့ 4dB ပေါ့ဟုတ်ပြီနော်အဲ့ဒါဆိုတော့အဲ့လေးတစ်ချက်တွက်လိုက်မယ်ခါတယ်အဲ့တော့အဲဒီမှာပေါ့ရေးထားရနော် 4dB တော့မဟုတ် 12dB ဟုတ်ပြီနော်အဲ့ဆိုရင် RCM ဒါနာလေးတစ်ခုထည့်ထားရ
ဟုတ်ပြီနော်အဲ့ဒါဆိုရင်ကျွန်တော်ဒီ90 degree တောင်းပန်တာချိုးချရင် 12 degree 12 degree ကိုတွက်ကြည့်လိုက်မယ်ဆိုတော့ကျွန်တော်ကဘာဒိုင်ယာမီတာက16 mm အဲ့တော့ millimeter ကိုဆိုတော့အရင်ဆုံးဘာပြောင်းလဲကျွန်တော်အခုဒီမှာချိုးချမယ်ဆိုရင်ကျွန်တော်ဒါပေလက်မနဲ့ဆွဲထားတာလေနော်အဲ့တော့ပေးလာမနဲ့ဆွဲထားဖြစ်တယ်ဒီရရဲ့ length ကဆိုတော့ဒီ beam ရဲ့ length ကကျတော့ကျွန်တော်ကအဲဘယ်လောက်ရှိလို့ဆိုတော့ကျွန်တော် length ပါနော် beam ရဲ့ length ကကျတော့ဒီမှာဆိုရင်ဟိုရှိတယ်ပေါ့7ဗီရှိတယ်ပေါ့နော်7ဗီနဲ့ထားပြီးတော့မှဆွဲပြပေးထားတာပေါ့ဟုတ်ပြီနော်အဲအခုကျွန်တော်တို့ဒီမှာပြောတာအကုန်လုံးကကျတော့ဒါအဓိကတော့အခုဒီမှာထည့်ရတဲ့တန်ကြောင်းတွေဘာညာလဲအကုန်လုံးကလည်းဆိုတော့ဒါ drawing ဘိုင်းကိုပဲအဓိကနော်ဆွဲတာမျိုးပေါ့အဲဒါပေမဲ့အဲ့ဒီမှာကကျွန်တော်ပါနေတဲ့အချက်လက်လေးတွေကိုပုံလေးတွေနဲ့တကွာအကုန်လုံးပေါ့နော်ဒါလေးရှင်းပြပေးသွားတာပေါ့ဟုတ်ပြီနော်အဲ့ဒါဆိုလို့ရင်ကျွန်တော်တို့က7ဗီရှိတယ်အဲ့7ဗီမှာမှကျွန်တော်တို့ဒီမှာဟုတ်ချိုးချမယ်ဆိုရင်လည်းကျွန်တော်ကပေးလက်မနဲ့ပဲသွားမှာလေအဲ့တော့ဟုတ်ပြီနော်အဲ့ဒါဆိုလို့အားကြောင့်လို့ကျွန်တော်ဒီမှာ16မီလီမီတာဆိုတော့မီလီမီတာကိုမှဖွဲ့ဖို့လို့ကျွန်တော်ပေးလက်မဖွဲ့ရမှာပေါ့ဟုတ်ပြီနော်အဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ကအဲပေးလက်မနဲ့ဟိုပေါ့မီလီမီတာနဲ့ဆက်သွယ်ချက်သွားမှာနော်အဲ့တော့သူကတက်လက်မမှာအဲ 25.4 မီလီမီတာပေါ့အဲ့တော့ 25.4 မီလီမီတာမှာတက်လက်မအဲ့တော့60မီလီမီတာမှာဘယ်လောက်လဲဆိုတော့အဲ 25.4 ကိုဟိုပါပေါ့အနည်းလို့အများစားကြီးပေါ့ဟုတ်တယ်နော်အနည်းလို့အများစားကြီးဆိုတော့သိတာက 25.4 အတွက်သိတယ်လေအဲ့တော့ဒီမှာတစ်ခါလေးရှင်းပြတော့ပါအဲ့တော့20 dB under အဲ့တော့ 25.4 mm မှာဆိုရင်တက်လက်မလို့ဒီဟုတ်တယ်နော်အခုလိုချင်တာကစမတော့16 mm အတွက်လက်မလို့ရင်အဲ့တော့ဘယ်16 mm ဘယ်ရရအောင်ဆိုတော့ဒီတန်ချောင်းကြီးကစမတော့16 mm နဲ့တုံးထားတာလေအဲ့တော့အကြမ်းလို့ဆိုတော့ဒီမှာအဲဒါ 25.4 mm ထည့်လိုက်မယ်နော်အဲ့ဒါရှင်းသွားအောင်ဆုံး 25.4 mm မှာတက်လက်မရှိဘူးအခုလိုချင်တာကဒီဘားဒိုင်ယာမီတာက16 mm နော်အကြမ်းလို့16 mm မှာဆိုရင်ဘယ်လောက်လဲပေါ့ဟုတ်လားအဲ့ဒါဆိုတော့ဘာဖြစ်သွားလို့ဆိုရင်ဟုတ်ပါတိရာ24.4တက်တယ်လိုချင်တာကတက်ကြအနည်းလိုတာပေါ့ဟုတ်တယ်နော်အနည်းလိုတော့အများစားကြီးဆိုတော့မလိုလိုက်မှုဆိုရင်ကျွန်တော်တို့ကအဲဒါဆိုလို့ရှိရင်ကျွန်တော်တို့ကစက်ချပ်အစားဘယ်လောက်ဖြစ်မလို့25.4အဖြစ်မလို့ဆိုရင်ပြီးရင်အမြောက်ပေါ့နော်အမြောက် 1 ပေါ့နော်ထားလိုက်ပါနော်ထည့်လိုက်မယ်နော်အဲဒါဆိုလို့ရှိရင်ကျွန်တော်ရရသွားပြီရသွားပြီဆိုတော့16ကို 25.4 နဲ့စားပါတော့ဟုတ်တယ်နော်အဲ့ဒါဆိုရင်ကျွန်တော်တို့ကမီလီမီတာနဲ့မီလီမီတာနဲ့ကြည့်မယ်တက်လက်မဆိုတော့ဒီမှာထွက်လက်နဲ့တန်ဖို့ဒီဖြစ်တော့လက်မရမှာအဲ့လိုလက်မရမှသာလေကျွန်တော်က 12 dB ဒီပိုင်းနဲ့တွဲနဲ့တွားမြောင်းရင်သူရဲ့လက်မပေါ့အဲ့ဒါဆိုခနဲ့လက်မချိုးချဆိုတာမြင်ရမှာပေါ့ဟုတ်တယ်နော်အဲ့ဒါဆိုဒီမှာ16မီလီမီတာအောက်က 25.4 မီလီမီတာမီလီမီတာနဲ့မီလီမီတာနဲ့ကြည့်မယ်ဒီဘက်ကတင်းနဲ့ညောင်းတာဒီလက်မအဲ့တော့ရလာတဲ့အချိန်ဒီလက်မနဲ့ထွက်မယ်အဲ့လက်မနဲ့ထွက်တာကိုမှကျွန်တော်တို့ကဘာလို့လို့ဆိုတော့ဒီချိုးချမဲ့အချိုးအတွက်ဆိုရင် 90 အတွက်ဆိုရင် 12 နဲ့မြောင်းမယ်ဒါဘာဒိုင်ယာမီတာပဲကြည့်နော်ဘာဒိုင်ယာမီတာအောင်မှာကျွန်တော်တို့လက်မဖြစ်အောင်ဖွင့်နေတာဟုတ်ပါဟုတ်တယ်နော်အဲ့ဒါကြောင့်မို့လို့အဲကွန်ပျူတာနဲ့ဆွဲပါနော်အဲ့တော့အဲ16 25.4 equal to အဲ့တော့ဘယ်လောက်ရအောင် 0.63 mm inches ပေါ့နော် 0.63 inches ပေါ့ဟုတ်ပြီနော်အဲ့ဒါဆိုလို့ရင်ကျွန်တော်တို့ကအဲဘယ်လောက်ရအောင်ဆိုတော့63 လက်မပေါ့ဟန်နာ63လက်မရအောင်โอเคအဲ့ဒါဆိုလို့ရင်ကျွန်တော်ကဒီချိုးချမဲ့ဟာကဘယ်လောက်လုံးဆိုရင်ကျွန်တော်က 12 dB 90 အတွက်ဆိုရင် 12 dB အဲ့တော့သူ့ကိုဘာနဲ့ညောင်းလို့ဆိုရင်အဲ 12 နဲ့ညောင်းပါပေါ့ဟုတ်ပြီနော်အဲ့ဒါဆိုရင်ကျွန်တော်ကအဲ12အမြောက်ဟိုပါပေါ့ Y63equal to ကျွန်တော်တို့ကအဖြေရရပေါ့ဘယ်နဲ့လက်မဆိုဟုတ်ပြီလားဒါဆိုရင်ကတ်ကိုလည်းနှက်သွားလိုက်မယ်အဲ 12 dB ဖြစ်လို့12အမြောက် Y63 equal to ဒါဆိုကျွန်တော်တို့ကခုနှစ်လက်မကြော်ကြော်ဆိုတော့၈လက်မလို့ယူလိုက်နော် 7.56 inches တော့မဟုတ်၈လက်မပေါ့ဟုတ်ပြီနော်ဒါတော့မလို့ကျွန်တော်ကညာလေးမှာဘယ်လောက်နဲ့သွားလိုက်မလဲဘယ်လောက်နဲ့ချိုးချမလို့ဆိုရင်အဲ၈လက်မနော်ဟုတ်ပါပါ
ုတ်လားဒါဆိုလို့ရှိရင်ကျမတို့ကဒီချိုးချမယ်ဒီနန်လေးကဘယ်လောက်ချိုးချမလဲဆိုတော့ရှစ်လက်မှာချိုးချရမယ်ဟုတ်ပြီနော်ဒါဆိုလို့ရှိရင်ကျမတို့ကအဲ့ဒါတော့ပြီဟုတ်ပြီနော်အဲ့ဒါဆိုလို့ရှိရင်ကျမတို့ကနောက်တစ်ခုနောက်တစ်ခုကကျတော့ကျမတို့ကဒါဘယ်လောက်လုံးဆိုတော့ 4dB အဲ့တော့ 4dB ဆိုတော့ကျမတို့ကအဲ့ဒီဘာဒိုင်ယာမီတာက16 mm ပဲလေအဲ့တော့16 mm ပဲဖြစ်တဲ့အတွက်ကြောင့်မို့ရလာမယ် inches ကတော့ဘာပဲဖြစ်မလို့ဆိုကျွန်တော်တို့ကအဲဟောပေါ့အဲ point ဟောပဲနော် point 63 လက်မပဲပေါ့ဟုတ်တယ်နော် point 63လက်မပဲလက်မခွဲပြီးတာလေ16 mm အတွက်ကလက်မက point 63ပဲဒါအောင်မှာဘာနဲ့ညောင်းမို့ကျွန်တော်တို့ကဟော 4dB ဖြစ်တော့180 degreeကိုင်းမယ်ဆိုရင်ဒီထိုးရမယ့်လန့်လေးကလန့်မယ်ထိုးရမယ့်လန့်အရှိန်လေးက 4dB ဖြစ်လို့4နဲ့ညောင်းလိုက်ပါပေါ့ဟုတ်လားဒါဆိုလို့ရှိရင်ကျမတို့ကဒါ 12dB အောက်က 4dB ရဲ့တက်ပေါ့ဟုတ်ပြီလားအဲ့ဆိုရင်အဲကာလီမီတာထဲမှာ 4dB ဆိုတော့ 4 into 0.63 ဒီအဲ့ဆိုကျမတို့ကလက်မှတ်ထုံလို့ဆိုတော့3လက်မှတ်ထုံ 2.5 နော်နှစ်လက်မှတ်ကျော်ကျော်ဆိုတော့ 5 ဆိုတော့ကျမတို့က3လက်မှတ်ထုံလိုက်ပါဟုတ်ပြီနော်ဒါဆိုလို့ရှိရင်အန်ဒါအဲဒါကကျတော့ဘာဖြစ်လို့လဲဆိုတော့ 4dB ပေါ့ဟုတ်ပြီနော်အဲဒါကကျတော့ 4 ပေါ့ဟုတ်လား dB ဘာဒိုင်ယာမီတာကဘယ်လောက်တော့ .63 လက်မှာဒါက 12dB လို့ဘာဒိုင်ယာမီတာ BD က .63 ဟုတ်ပြီနော်ဒါဆိုလို့ရင်ရလာမယ့်အဖြေကဒါကကျတော့လက်မှာဖြစ်လို့3လက်မှာဆိုโอเคဒါဆိုလို့ရင်ကျမတို့ကဒီထိုးရမယ့်လန့်လေးတွေနဲ့တွက်ပြီးသွားပြီဟုတ်ပြီနော်ဒါကကျတော့ဘာတလုံးဆိုတော့အဲဒီအမြောက်ပါလေနော်သူက 12dB အတွက်သူကဘယ်လောက်လုံးဆိုရင်အဲ 4dB အတွက်နော်တကယ်ထိုးရမယ့်လန်လေးတခါလေးဝင်ပါလာတယ်နော် MP and mesh ကလည်းအဲဆိုကျွန်တော်တို့တကယ်ထိုးရမယ့်လန်ကသူတို့ဟုတ်နော်ဒါဆိုလို့ရှိရင်ကျွန်တော်တို့တကယ်ထုတ်ပေးရမယ့်လန်ကဆွဲလို့ရှိရင်ဒါလေးကိုကျွန်တော်တို့က၈လက်မှထုတ်မယ်ဒါလေးကို၃လက်မှထုတ်โอเคဒါဆိုလို့ရှိရင်ကျွန်တော်ဒီဗီဒီယိုဒီမှာနားလိုက်ပါမယ်နောက်ဗီဒီယိုဒီမှာအဲရှင်းတာပြီးတော့ပြီဆိုရင် drawing line စာပြီးတော့ရေးဆွဲမယ်เนาะအားလုံးကိုကျေးဇူးတင်ပါတယ်